ဝဟင်းကမ္ပဏီများအုပ်စုရဲ့ရန်ကုန်ကန်မန်ယူဖက်ချရင်ကမ္ပဏီလီမိတက်ကိုဒီလိုဝါဆက်မှုဇုံမှာနိုဝင်ဘာလ၄ရက်နေ့မနက်ပိုင်းကဖွင့်လှစ်ခဲ့ပါတယ်။ဒီလိုဝါဆက်မှုဇုံအိမ်မှာပြုလုပ်တဲ့ဖွင့်ပွဲအခမ်းအနားကိုဆက်မှုဝန်ကြီးဌာနဝန်ကြီးဦးခင်မောင်ချိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တဘာပတိအဖွဲ့ဝင်ဦးဝင်းထိန်နဲ့နေပယ်အသီးသီးကစီးပွားရေးလုပ်ငန်းရှင်တွေတက်ရောက်ခဲ့လို့သိရပါတယ်။အခမ်းအနားကိုမနက်၉နာရီကျော်မှဖွင့်လှစ်ခဲ့ပြီးဦးဝင်းထိန်ကဝမ်းမြောက်ကြောင်းအဖွင့်အမှားစကားပြောကြားခဲ့ပါတယ်။ဒီလိုပြောကြားရမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့နိုင်ငံတော်ဝန်တွေထမ်းဆောင်နေခြင်းကစတင်ပြီးတက်ဆိုင်ရာစီးပွားရေးလုပ်ငန်းရှင်တွေနဲ့ချိတ်ဆက်ကဆက်မှုလက်မှုလုပ်ငန်းကိုတိုးတက်ဖြစ်ထွန်းအောင်စီမံဆောင်ရွက်လျက်ရှိကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။လွှဲဟင်းကမ္ပဏီများအုပ်စုရဲ့ရန်ကုန်ကန်မန်ယူဖက်ချရင်ကမ္ပဏီအနေနဲ့ရှက်အချိုရီကိုထုတ်လုပ်ဖြန့်ဖြူးလျက်ရှိပြီးဖွင့်ပွဲအခမ်းအနားမှာကမ္ပဏီရဲ့လုပ်ငန်းလေပတ်ပုံအစဉ်အဆက်ကိုတက်ရောက်လာသူများကိုရှင်းလင်းတင်ပြခဲ့ပါတယ်။